Manglaba, the PULH Education Channel Gana European Sulabare, the Gane Channel Excel Accounting and Finance Analysis, applying the one in a channel loan schedule bono, channel loan schedule go payment function at Tom Euro channel. Sawame, Ediniama, channel Lasin, Sayan, Jangway Palau Chile, so the Harlan Mu, Tilo Mu, Amugo, channel Solo Doma Chapare. System setting came out, Tagaro channel WLS Education Channel Gana. Tinja Yawe Benede, a Susan in web Chapare, the Susan in a Patabuado, a Tese, Taman, Lila Chenesuin, Channel discretion, also ma, Lingui, Pira Shibare, Edigan Bureau, when your tissue, Lila Luyabare, subscribe Pele, I'll be done in Marekmia. Himasoyan Uboma, Channel Patma Zone in a Ludiaga, Tuga and Chemu. Tu weme en chemiga, Tolanga den shide, Edinga tengu, Tuga chide. Edinga tengu, chide, Chibioro, Tinga tengu tuga, Senene api, Sayame, Technico atuga, Tonyaga no, Piame. Era so in, 2 ye, Tala, Piambioro, Piame, we, amount, Palaule, Surago, Jonoru, Tochilu Yare, Sura, Edit. Tala payame we amount monthly payment pide. So the monthly payment go Jonoruga payment function at Tonuyare. Konaga so in Jonoruga, Luteoga tuga a web percent Chile amount chain wega, Tolanga den shire. That's in Tolanga den shire, Pura Kajaro tuga, Senesa chime, La Abse so in, tuga lava. Tianase shide. Lavon Tianase, Piwala Kajaro, a two no to a Tonyaga no, Technico, Tonyaga no ne chime. So, they must in general, Lasin, a two no, so in general. Imagine cane, Piora dia Quaco Tore, Piwala Kajaro, Same, Senine, general Same. As in 0.25 Yawa Pide. So, to cheat percent go, Tala go to ga Palau Piamle, so they have touching as we, General payment function net Toluyare, they must say payment function with General Paluyere, so PM T. Lo Shire, payment function, Pure Kajaro Tima, Queen Point, Tima rate Suraga, General interest rate go Biojin Pete, interest rate go Biore, so General Tima. Last thing 0.25 percentage pite, Pure Kajaro, number of period and paga, Susubon Labon below Chile, Labon, the Anaseto pite, Saratiha, name, Pure Kajaro general present value, general chira de percent, nate, Saratiha general queen calame, Pure Kajain, general Dima, Takuga. General formula taga payment suraga general payama pide tishema general minus kayame pure kajaro tiha goma general run line me so yin tima talago money payment di labon 20labon 120အတွက်ကို monthly payment တလချင်းစီကိုဒေါ်လာ$4,800ကျော်ပေးရမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ monthly payment ကိုသိရှိသွားပြီပဲဖြစ်တယ်။ဆိုတော့နောက်တစ်ခုကကျွန်တော်တို့ရဲ့လစဉ်ဒီလိုမျိုးတလကိုဒီဒေါ်လာ$4,000ကျော်နဲ့ပေးသွားမယ်ဆိုရင်ပတ်စံကငွေကြေးကပေးရဆက်ရမယ်ငွေဘယ်လောက်ကုန်ဘယ်လောက်ကျန်သေးလဲဆိုတာကိုတီးချင်ရင်တွတ်တဲ့နည်းရှိတယ်ဒီမှာဆိုရင်ဒါကျွန်တော်တို့ remaining debt residual debt တို့မှာ remaining debt ကိုကျွန်တော်တို့တွက်လို့ရတယ်ဆိုတော့ဒီ residual debt တွက်ဖို့အတွက်ကိုကျွန်တော်တို့ကရှိတဲ့ချေးထားတဲ့ချင်းငွေထဲကနေပြီးတော့ကျွန်တော်တို့ပြန်ပေးရမယ်ဒီ principal ဆိုတာကကျွန်တော်တို့ပြန်ပေးရမယ်ငွေထဲကနေပြီးတော့ခြေထားတဲ့ထဲကနေတော့ပြန်ပေးရမယ်ငွေပမာဏကို
နှုတ်ရမှာဖြစ်တယ်ဆိုတော့ဒီတန်ဖိုးကကျွန်တော်တို့ကြံတဲ့ depth ထဲကကျွန်တော်တို့ကြံတဲ့ပတ်စံထဲကနေပြီးတော့ပြန်ပေးငွေကိုနှုတ်လိုက်မယ်ဆိုရင်ဒီလအတွက်ဒီလမှာပေးပြီးသွားပြီစုစုပေါင်းကြံတဲ့ကြံငွေပေးချေရန်ကြံတဲ့ငွေရမယ်ပြီးတော့ကျွန်တော်တို့ principal ကိုသွားရှာကြည့်လိုက်မယ်ဆိုရင်လည်းကျွန်တော်တို့ဒီမှာဆိုရင်ဒီ payment formula ထဲမှာ principal ကိုကျွန်တော်တို့ရနိုင်မယ်ဒါပေမဲ့ဒီထဲမှာကျွန်တော်တို့က payment ပဲတည်တယ် interest မတည်ဘူးဒါကြောင့်ကျွန်တော်တို့က interest ကိုထပ်ပြီးတော့ရှာဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ interest ကိုအရင်ရှာမယ်အတိုးကိုအရင်ရှာမယ်ပြီးတော့တဲ့ခါကျတော့မှကျွန်တော်တို့ပြန်ပေးငွေဒီ formula ကနေတော့ပြန်ပေးရမယ်ငွေရှာလို့ရမယ်ပြီးတော့တဲ့ခါကျတော့မှကျွန်တော်တို့ remaining debt ကိုရှာလို့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ remaining debt residual debt တို့အတွက်လိုအပ်ချက်တွေပဲဖြစ်တယ်ဒီမှာဆိုရင်ကျွန်တော်တို့ပေးရမယ့်လစုစုပေါင်း period ကဘယ်လောက်ရှိလဲဆိုရင်ဒီမှာကျွန်တော်တို့နှိပ်သွားမယ်120အထိကိုကျွန်တော်တို့သွားမှာဖြစ်တယ်ဒီမှာဆိုရင်ကျွန်တော်တို့120အထိသွားလိုက်ပြီးတော့ကျွန်တော်တို့ဒီမှာ payment ကကျွန်တော်တို့ link လုပ်မယ်ကျွန်တော်တို့ရဲ့ monthly payment ကဘယ်လောက်လဲဆိုရင်ဒီဟာလေးဖြစ်တယ်ဒီဟာကျွန်တော်တို့ဒါ enter နှိပ်လိုက်မယ်ပြီးတော့တဲ့ခါကျတော့ဒီမှာဒီဟာတွေကိုအကုန်လုံးကိုကျွန်တော်တို့က payment တွေအကုန်လုံးတစ်လချင်းစီ payment တွေအကုန်လုံးက4800ကျော်ပဲဒီဟာတွေအကုန်လုံးကိုကျွန်တော်တို့ကဒါကိုdouble click နှိပ်လိုက်မယ်ဆိုရင်ဒါကကျွန်တော်တို့ဒါတခြားဖြစ်ပေါ်လာပါတယ်ဒါဖြစ်ရခြင်းအကြောင်းရင်းကကျွန်တော်တို့ကဒီတန်ဖိုးတစ်ခုတည်းကိုပဲရွေးမယ်ဆိုရင်ကျွန်တော်တို့ reference မှာ fix လုပ်ဖို့လိုပါတယ်ဒီ reference fix လုပ်တဲ့အကြောင်းကိုကျွန်တော်တို့ Excel မှာ absolute reference အခန်းမှာအသေးစိတ်ဝင်ရောက်ကြည့်ရှုလို့ရပါတယ်အဲ့ဒီထဲမှာ reference နဲ့ပတ်သက်ပြီးတော့ခါကြတော့ရှင်းလင်းပြပေးထားတာရှိပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ကဒီလိုမျိုးတန်ဖိုးမဖြစ်ချင်ဘူးဆိုရင်ကျွန်တော်တို့ reference တက်ရမယ်ဒါကျွန်တော်တို့ double click နှိပ်တယ် reference dollar sign တက်မယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ F4 နှိပ်လိုက်မယ် F4 နှိပ်လိုက်တဲ့ခါကျတော့ဒါကဒီတစ်ခွက်ထဲကိုပဲသွားခြင်းဖြစ်သွားပါပြီဆိုတော့ဒီမှာကျွန်တော်တို့ enter နှိပ်လိုက်မယ်ပြီးတော့တဲ့ခါကျတော့ဒီဟာတွေကိုအကုန်လုံးကျွန်တော်တို့ double click နှိပ်လိုက်မယ်ဆိုရင်ဒီမှာစုစုပေါင်း120အထိကိုသူကဆင်းသွားပြီပဲဖြစ်ပါတယ်ဟုတ်ပြီဒီကနေပြီးတော့ကျွန်တော်တို့ payment ရပြီ interest ကကျွန်တော်တို့အတိုးဒါကအတိုးနှုန်းမဟုတ်ဘူးကျွန်တော်တို့အတိုးပေးရမယ့်အတိုးကျွန်တော်တို့ချီးလိုက်တဲ့ပထမလမှာကျွန်တော်တို့ချီးလိုက်တဲ့9သိန်းအတွက်ပေးရမယ့်အတိုးကဘယ်လောက်လဲဆိုတာသိချင်ရင်ကျွန်တော်တို့ဒီမှာညီမျှချင်းခံတယ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့ရဲ့ချီးထားတဲ့ပမာဏပြီးတော့ဒီမှာမြောက်မယ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့ရဲ့လစဉ်အတိုးနဲ့ကျွန်တော်တို့ထပ်ပြီးတော့မြောက်မှာဖြစ်တယ်ဒီမှာဆိုရင်ဒီလစဉ်အတိုးနဲ့ကျွန်တော်တို့မြောက်မယ်ဒီလစဉ်အတိုးကလည်းဒီ interest ကဟာတွေအကုန်လုံးကကျွန်တော်တို့ဒီကနေပြီးတော့ပဲလာတာဖြစ်တဲ့အတွက်ကြောင့်ဒီ interest rate ကိုကျွန်တော်တို့ fix လုပ်ထားလို့ရတယ်ဒီမှာဆိုကျွန်တော်တို့ fix လုပ်ထားလိုက်လို့ရတယ်ပြီးတော့ဒီမှာကျွန်တော်တို့ enter နှိပ်လိုက်မယ်ဒါဆိုရင်သူကအတိုးက1250အတိုးရှိတယ်ဒီမှာဆိုရင်1250အတိုးရှိတယ်ပုံမှန်ဆိုရင်ကျွန်တော်တို့ interest rate ကကျွန်တော်တို့ residual debt ပေါ့နော်ဒီ remaining debt ကနေပြီးတော့တဘောကကျွန်တော်တို့ပေးရန်ကြံတဲ့ amount ထဲကနေပြီးတော့ကျွန်တော်တို့ interest rate နဲ့မြောက်လိုက်မယ်ဆိုရင်ကျွန်တော်တို့ပေးရမယ့်အတိုးပါထပ်ပေးရမယ့်ပမာဏကိုရရှိမှာဖြစ်တယ်ဒီနေရာမှာကျွန်တော်တို့ရဲ့ residual debt ကအခုထိမရသေးဘူးဆိုတော့ကျွန်တော်တို့ချီးထားတဲ့ပတ်စံ9သိန်းကကျွန်တော်တို့ပေးရမယ့်ပမာဏဖြစ်နေတယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့9သိန်းကိုသုံးလိုက်ခြင်းဖြစ်တယ်
ဆိုတော့ဒီမှာ enter နှိပ်လိုက်မယ်ပြီးတော့ခါကျတော့ဒီမှာ principal ကဘယ်လိုလဲဆိုရင်ကျွန်တော်တို့ payment ထဲမှာမှဒီ formula ရဆိုရင် payment ထဲမှာကျွန်တော်တို့ interest rate ကိုနှုတ်လိုက် interest ကိုနှုတ်လိုက်မယ်ဆိုရင်ကျွန်တော်တို့ principal ရမှာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့ principal ရပါပြီဆိုတော့ဒီနေရာမှာကျွန်တော်တို့က remaining debt ဒါကကျွန်တော်တို့ပြန်ပေးရမယ့်ငွေဖြစ်သွားပြီပဲဖြစ်တယ်ဆိုတော့ remaining debt ကျွန်တော်တို့ပေးဖို့ကျန်တာကစုစုပေါင်းကကျွန်တော်တို့9သိန်းကျန်တယ်9သိန်းထဲကနေပြီးတော့မှဒီပြန်ပေးပြီးသွားတဲ့ငွေကိုကျွန်တော်တို့နှုတ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့4သိန်း9,600ကျော်ကျန်တယ်ဟုတ်ပြီပြီးသွားတဲ့ခါကျတော့ဒီအဖြေကိုကျွန်တော်တို့က copy paste အခုဒီအောက်အတွက် copy paste လုပ်ရလို့မရဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကဒီထဲကနေပြီးတော့တွက်ထားလို့ဖြစ်တယ်ကျွန်တော်တို့ပုံမှန်ကဒီ remaining debt ကနေတွက်ရမှာဖြစ်တယ်ဆိုတော့ဒုတိယကျွန်တော်တို့ထပ်တွက်ဖို့လိုတယ်ဆိုတော့ဒီနေရာမှာအတိုးကကျွန်တော်တို့ပေးရမယ့်အတိုးကမူတည်တာပြောင်းသွားပါပြီဒီမှာဆိုရင်ကျွန်တော်တို့ရဲ့ residual debt က9သိန်းမဟုတ်တော့ဘူးကျွန်တော်တို့ပထမလမှာပေးပြီးသွားပြီဒီမှာ3588ပေးပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ဒီလောက်ပဲကျန်တော့တယ်ဆိုတော့ဒီအပေါ်မှာမူတည်ပြီးတော့ကျွန်တော်တို့လာစဉ်အတိုးနှုန်းနဲ့ကျွန်တော်တို့ညှောက်လိုက်မယ်ဒီဟာကိုကျွန်တော်တို့က F4 ပေးလိုက်မယ်F4 ပေးလိုက်မယ်ဘာလို့ F4 ပေးလဲဆိုတော့ဘာလို့ fix လုပ်လိုက်လဲဆိုတော့ကျွန်တော်တို့ interest အတွက်မြောက်မဲ့အတိုးနှုန်းကဒီ 0.25 တစ်ခုတည်းပဲဖြစ်တယ်ကျွန်တော်တို့အကွက်မပြောင်းဘူးဆိုတော့ဒီမှာကျွန်တော်တို့အနာနှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ပေးရမယ့်အတိုးနှုန်းဖြစ်သွားပြီပြီးတော့ခါကျတော့ principal ကျွန်တော်တို့ပြန်ပေးရမယ့်ပတ်စံကဒါဆိုရင် payment ထဲကနေပြီးတော့နှုတ်မယ်အတိုးနှုန်းကိုကျွန်တော်တို့နှုတ်မှာဖြစ်တယ်ဆိုတော့ဒီမှာအနာနှိပ်လိုက်မယ်ပြီးတော့ခါကျတော့ဒီမှာဒါပြန်ပေးရမယ့်ပမာဏတိသွားပြီဆိုရင်ကျွန်တော်တို့ဒီမှာပေးဖို့ကြံရှိနေသေးတာကဒီမှာဒေါ်လာ4,900,000ကျော်ဒီဟာပြီးတော့ခါကျတော့ကျွန်တော်တို့နှုတ်မယ်ဒီလမှာပေးပြီးသွားတဲ့ပမာဏဒီ principal ပေးပြီးသွားတဲ့ပမာဏဒီဟာကိုကျွန်တော်တို့နှုတ်လိုက်မယ်ဆိုရင်ဒီမှာ4,900,200ကျော်ပြန်ပေးရမှာဖြစ်တယ်ဆိုတော့အောက်ပိုင်း formula တွေအကုန်လုံးကကျွန်တော်တို့ဒီသဘောတရားနဲ့ဒီဒုတိယ line သဘောတရားနဲ့တူပဲဖြစ်တယ် interest ဆိုရင်ပေးရမယ့်အတိုးဆိုရင်ဒီကနေပြီးတော့ဒီ remaining debt အပေါ်မှာမူတည်ပြီးတော့ဒီဟာနဲ့မြောက်မယ်ဒီမှာလည်းအဲ့လိုပဲကျွန်တော်တို့ဒီ remaining debt ပေါ်မှာမူတည်ပြီးတော့ဒီ 0.25 နဲ့မြောက်မယ်ပြီးတော့ခါကျတော့ဒီ principal ကလည်းကျွန်တော်တို့ payment ထဲကနေ interest rate ကိုမြောက်မယ်ဆိုတော့ဒီဟာကိုကျွန်တော်တို့ဆက်လက်ပေးလိုက်မယ်ပြီးတော့ဒီဟာကိုကျွန်တော်တို့ copy paste လုပ်လိုက်မှာဖြစ်တယ်ဒီမှာဆိုရင် copy paste လုပ်လိုက်တဲ့ခါကျရင်ကျွန်တော်တို့အောက်ဆုံးမှာကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီမှာလကုန်အဆုံးသက်လပေါင်း120မြောက်ရောက်တဲ့အချိန်မှာအကျွေးကကျွန်တော်တို့လုံးဝကြေသွားပြီပဲဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ချီးထားတဲ့အမောက်9သိန်းကဒီမှာပေးရင်ဒီတလောက်မှာဒီလောက်ပေးရင်ကျွန်တော်တို့ပေးသွားတာဟောဒီလပေါင်း120မြောက်မှာ0ဖြစ်သွားပါပြီဘာဖြစ်လို့120မြောက်လဲဆိုတော့ကျွန်တော်တို့ချီးငွေအတွက်တတ်မှတ်ထားတဲ့ဟာကလည်းလပေါင်း120အတွင်းမှာပေးရမှာဆိုတော့ကျွန်တော်တို့တော့ပြီးတော့ကျွန်တော်တို့လပေါင်း120ရောက်တဲ့အချိန်မှာကျွန်တော်တို့ရဲ့ချေးငွေက0ဖြစ်သွားပြီပဲဖြစ်ပါတယ်ဒီစီစဉ်ကတော့ဒီလောက်ပါပဲဒီခါမှမရှင်းနိုင်ရှင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်
ကျွန်တော်တို့နောက်သင်ခန်းစာကတော့ကျွန်တော်တို့ loan schedule ပဲကျွန်တော်တို့ဒီဟာကိုတစ်ခုလောက်သက်သွားပြီဆိုရင်ကျွန်တော်တို့လက်တွေ့မှာလွယ်ကူအောင်ဘယ်လိုမျိုးအသုံးချမလဲဆိုတဲ့ဟာကိုကျွန်တော်တို့ကိန်းဂဏန်းလေးတစ်ခုပြောင်းလိုက်ရုံနဲ့ကျွန်တော်တို့ရဲ့ဒီ sheet တစ်ခုလုံးအဖြေတစ်ခုလုံးပြောင်းသွားအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲဘယ်လိုသုံးမလဲဘယ်နေရာမှာအသုံးချမလဲဆိုတာကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်စီစဉ်လေးကို channel တက်တဲ့ဆိုရင် like share subscribe လေးနဲ့အားပေးတော့ကြပါဦးခင်ဗျာကျွန်တော်တို့ဒီအခန်းမှာနှုတ်ဆက်ရင်နောက်အပိုင်းလေး loan schedule template မှာပြန်လည်ဆုံတွေ့ကြပါစို့